မင်္ဂလာပါရှင်စာနာသိမ်းချိန်ကစပြီးစက်တင်ဘာလ3ရက်နေ့အထိပီတူ2200ကျော်ကိုစစ်ကောင်စီကအကြမ်းဖက်တပ်ဖြတ်ခဲ့ပါတယ်ရခိုင်ပြည်နယ်မှာရခိုင်တပ်တော်အေအေးကစစ်ကောင်စီတပ်ထောက်ပို့ကုန်လမ်းကြောင်းတွေကိုဖျက်တောက်ထားတဲ့အတွက်ရေလမ်းကြောင်းနဲ့လေလမ်းကြောင်းကတာရိတ်ခါပို့ဆောင်နေကြရပါတယ်နောက်ချိုမြို့နယ်ကစစ်ပေးဆောင်600ကျော်အတွက်စားနပ်ရိတ်ခါအကူအညီတွေလိုအပ်နေပါတယ်နိုင်ငံရဲ့အကျဉ်းသားများကိုညီဆောင်ရှောက်ရေးအသင်း AAPP ရဲ့စက်တင်ဘာလ3ရက်နေ့ထုတ်ပြန်ချက်အရမြန်မာနိုင်ငံတဝန်းလုံးမှာစစ်အာဏာသိမ်းမှုတစ်နှစ်ခွဲကာလအတွင်းပီတူ2262ရောက်အထိအကျဉ်းဖက်တပ်ဖြတ်ခံခဲ့ရတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့တွေရဲ့အကျဉ်းဖက်တပ်ဖြတ်မှုတွေထဲရန်ကုန်နဲ့မန္တလေးကကြောက်ဆုံးသူအများဆုံးရှိခဲ့တာပါ။ဒါအပြင်ဖမ်းဆီးခံရသူပေါင်းလဲတထောင်ကျော်ပြီလို့ AAPP ရဲ့မှတ်တမ်းတွေအရသိရပါတယ်။အကြမ်းဖက်တပ်ဖြတ်ခံရမှုဖမ်းဆီးခံရမှုအပြင်အာဏာသိမ်းချိန်ကနေ2022ခုနှစ်ဇွန်လလကုန်အထိစစ်အုပ်စုရဲ့မတရားကျိပ်ပိတ်တင်းစီခံရတဲ့နေအိမ်အဆောက်အဦအရေအတွက်ကတော့960ထက်မနည်းရှိခဲ့ပါတယ်။မြန်မာမဟာဗျူဟာနဲ့မူဝါဒလိမ့်လာရေး Institute ISP မြန်မာထုတ်ပြန်ချက်အရစစ်အာဏာသိမ်းပြီးတဲ့နောက်2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်ဇွန်လ31ရက်နေ့အထိ18လတာကာလအတွင်းနိုင်ငံတဝန်းလုံးမှာလက်နက်ကင်ပြည်ပခါတိုက်ပွဲပေါင်း6698ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့သိရပါတယ်။ကရင်ပြည်နယ်မှာတိုက်ပွဲပေါင်း3,993 ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးစကိုင်းတိုင်းမှာတော့တိုက်ပွဲပေါင်း642ကြိမ်ထက်မနည်းဖြစ်ပွားခဲ့ပါတယ်။ဒီတိုက်ပွဲတွေနဲ့လက်နက်ကန်ပြည်ပခါတွေအကြား2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်ဇွန်လ15ရက်နေ့အထိမီးရှို့ဖျက်ဆီးခံရတာတွေလက်နက်ကြီးကြီးစံထိမှန်ပြီးပျက်စီးဆုံးရှုံးခဲ့တာတွေနဲ့စစ်ကောင်စီတပ်ကတိုက်ပွဲမဖြစ်ပဲဝင်းရောက်စီးနှင်းကမီးရှို့ဖျက်ဆီးခဲ့တာတွေကြောင့်ဆုံးရှုံးခဲ့ရတဲ့လူနေအိမ်ဘာသာရေးအဆောက်အုံတွေအပါအဝင်အဆောက်အုံ 28,419 လုံးထက်မနည်းရှိခဲ့ပါတယ်။လူနေအိမ်အဆောက်အုံတွေမီးရှို့ခံရမှုကတော့စကိုင်းတိုင်းထဲအများဆုံးဖြစ်ပါတယ်။စကိုင်းတိုင်းအတွင်းက2,485 လုံးရှိခဲ့ပြီးရခိုင်နှုန်းအဖြစ်82ရခိုင်နှုန်းကျော်ရှိတယ်လို့ ISP မြန်မာကထုတ်ပြန်ထားပါတယ်ရှင်။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်ထောက်ပို့ကုန်လမ်းကြောင်းတွေကိုရခိုင်တပ်တော် AA ကဖျက်တောက်ထားတဲ့အတွက်ရေလမ်းကြောင်းနဲ့လေလမ်းကြောင်းကဒါရိတ်ခါပို့ဆောင်နေကြရတယ်လို့ဆိုပါရယ်ရခိုင်ပြည်နယ်မှာစစ်ကောင်စီလက်အောက်ခံအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကနေစစ်တွေအထိကုန်လမ်းထောက်ပို့လမ်းကြောင်းတွေကတစဉ်စစ်ကောင်စီတပ်စခန်းတွေကိုအင်အားဖြည့်တာတွေရိတ်ခါထောက်ပံ့တာတွေနဲ့လက်နက်ခဲယံပို့ဆောင်တာတွေကိုစစ်ရဟတ်ယင်နဲ့အသုံးပြုပို့ဆောင်နေတယ်လို့မြစ်ကန်အနီးမှာရှိတဲ့တပ်ရင်းတွေကိုစစ်ရေးယင်နဲ့ပို့ဆောင်နေရတယ်လို့စစ်ရေးနဲ့အနီးဆက်တူရစီကသိရပါဗျ။လက်ရှိစစ်ကောင်စီတပ်တွေအနေနဲ့မြို့ပေါ်တပ်ရင်းနဲ့အနီးနာကတပ်စခန်းတွေမှာဒါအထိုင်ချနေထိုင်ကြပြီးနယ်ဖက်ဒေသတွေကိုစစ်ကောင်စီအနေနဲ့လွှမ်းမိုးမှုမရှိသလောက်နေပါတော်ပြီလို့ဒေသခံတွေကပြောဆိုနေကြပါဗျ။ရခိုင်တပ်တော်အနေနဲ့လည်းနယ်ဖက်ဒေသတွေတာမကမြို့ပေါ်ရက်ွက်တွေကိုပါတိတိတတထိမ့်ချုပ်လာနိုင်တာကြောင့်စစ်ကောင်စီအနေနဲ့ရခိုင်တပ်တော် AA တပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်မှုတွေအားနည်းတွားနိုင်တယ်လို့စစ်ရေးသုံးတပ်တူတွေကဆိုပါတယ်။အဲ့ဒီအပြင်စစ်ရေးပြူဟာအရေးပါတဲ့အနောက်ဘက်နယ်စပ်ဖြစ်တဲ့မောင်တောမြို့နယ်မြောက်ပိုင်းတောင်ပိုင်းကားလန်းတလျှောက်ကိုလည်းရခိုင်တပ်တော် AA ကထိမ့်ချုပ်လိုက်တာကြောင့်အရေးပါလာတဲ့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ကတပ်စခန်းတွေကိုရဟတ်ရင်တွေနဲ့ရိတ်ခါစစ်အင်အားကိုဖြည့်တင်းနေရတယ်လို့သိရပါဗျ။ဒီလိုနှစ်ဖက်စစ်ရေးအရာရခိုင်တပ်တော်ကစစ်ကောင်စီလမ်းကြောင်းကိုပိတ်ထားတဲ့အတွက်စစ်ကောင်စီဘက်ကလည်းကားလမ်းတွေကို PDU တွေအသုံးပြုခွင့်ပိတ်ပင်တာဟာလုံးဝမဖြစ်သင့်တယ်လို့ဒီလိုပိတ်ပင်လိုက်ခြင်းအဖြစ်ဂျားက PDU တွေကတာထိခိုက်နစ်နာမှုတွေရှိလာနေတယ်လို့လူအခွင့်အရေးလှုပ်ရှားသူတွေကပြောဆိုကြပါဗျ။ဒီတဲ့င်းကိုနရင်ကြရတတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရခိုင်ပြည်နယ်အခြေစိုက် Diplomat Media Group DMG တတင်းဌာနတတင်းထောက်နေရောက်ကိုတရားစွဲဆိုထားတဲ့နိုင်ငံတော်အကြီးညိုပြည့်စုံမှုဥပဒေပုံမှ905ကကြီးကိုစစ်ကောင်စီဘက်ကရဲစခန်းမှာလာရောက်ပိတ်သိမ်းပေးလိုက်ပြီလို့ DMG တတင်းဌာနကပြောပါတယ်။
ကျောက်တော်မြို့နယ်မာလာရွာကဒေတာခန့်တွေရဲ့စဘာတောင်း900ကိုစစ်ကောင်စီတပ်ကယူသွားတယ်ဆိုတဲ့သတင်းရေးသားခဲ့တာကြောင့် DMG တည်င်းဌာနကတည်င်းထောက်မှတ်နှင်းတွင်နဲ့ဒုတိယတာဝန်ခံအက်ဒီတာကိုနေဝင်းစံတို့ကိုပုံမှန်905ကကြီအပြင်ဆက်တွေ့ရေးဥပဒေပုံမှန်66ကကြီနဲ့တရားစွဲဆိုခဲ့တာပါဒီလိုနေရာကိုဆွဲထားတဲ့ပုံမှားတွေထဲက905ကကြီးကိုပိတ်သိမ်းလိုက်ပေမဲ့စက်တွေရေးဥပဒေပုံမှား66ကကြီးအတွက်တော့ဆက်ပြီးတရားရင်ဆိုင်ရအောင်မယ်လို့ DMG တည်င်းဌာနကတာဝန်ရှိသူတယောက်ကပြောပါတယ်ဒီအမှုဟာဆိုရင်2021ခုနှစ်ဇန်နဝါရီလကတည်းကစစ်တွေမြို့နယ်အမတ်နေရဲစခန်းမှာစစ်တပ်ကဘုံမူဘုံမြင့်ကျော်ကတရားလိုပြုလုပ်ပြီးအမှုဖွင့်တရားစွဲဆိုခဲ့တာလို့သိရပါတယ်ဒုတိယတာဝန်ခံကိုနေဝင်းစံကတော့ရဲကစစ်ဆေးတဲ့အခါအဲ့ဒီတည်င်းရေးတာဖော်ပြမှုနဲ့ပတ်သက်ပြီးမတက်ဆိုင်တာကြောင့်ပုံမှန်905ကကြီးကိုရုတ်သိမ်းပေးလိုက်ပေမဲ့တာဝန်ခံအဒီတာဖြစ်တဲ့ကိုမိုးစော်မြင့်ကတော့66ကကြီးနဲ့ထပ်မံတရားစွဲဆိုခံထားရတယ်လို့ဆိုပါတယ်။ KNU ကရင်အမျိုးသားအစည်းအရုံးထိန်းချုပ်နေမြေမူတော်ဖပွန်ခရိုင်ဒွေလုံးမြို့နယ်အတွင်းခီးတွာလာတူတွေအနေနဲ့မပုံတင်မပါပဲတွာလာရင်ငွေတန်းကျက်နှစ်တိန်ရိုက်မယ်လို့စစ်ကောင်စီလက်အောက်ခံနေချာစောင့်တပ် BGF ကအမိန့်စာထုတ်ပြန်ခဲ့ပါတယ်။ဒွေလုံးမြို့နယ်အတွင်းကကျေးရွာတွေမှာနေထိုင်တဲ့ဒေသခံတွေအနေနဲ့ခီးတွာလာရင်မပုံတင်ခိုင်ဆောင်ရမှာဖြစ်ပြီးမပုံတင်မယူလာတူတွေကကျက်နှစ်တိန်ဒဏ်ကြေးပေးဆောင်ရမှာဖြစ်ပြီးမပုံတင်မရှိတူတွေမပုံတင်လှုပ်ချင်ရင်တော့ကျက်ငွေ3တိန်ပေးရမှာဖြစ်တယ်လို့BGF အမတ်တစ်တုံညာတစ်တုံသက်ရင်ကပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့မှာအမိန့်စာထုတ်လိုက်တယ်လို့ဒေတာခန့်တွေကပြောပါတယ်။အဲ့ဒီ BGF တပ်ဖွဲ့ဟာဒေတာအတွင်းခီးတွွာလာတဲ့ပြည်သူတွေကိုစစ်ဆေးမေးမြန်းမှုတွေပုံမလှုပ်ဆောင်လာတယ်လို့တပ်မဟာ9နဲ့မြေအတွင်းဝင်ရောက်လှုပ်ရှားတဲ့ BGF တပ်တွေဟာလည်းလူခွင့်ရေးချိုးဖောက်မှုတွေနေ့တိုင်းကျူးလွန်နေတယ်လို့ KNU မူတော်ခရိုင်တင်းစင်ကလည်းဩဂုတ်လ18ရက်နေ့ကတင်းထုတ်ပြန်ထားပါတယ်။KNU မူတော်ခရိုင်တမဟာ9နှစ်မြေအတွင်းလှုပ်ရှားနေတဲ့စစ်ကောင်စီလက်အောက်ခံ BGF တပ်ဖွဲ့ဝင်တွေဟာဒေသခံရွာသားတွေရဲ့လေယာဉ်လုပ်ငန်းခွင်နဲ့စစ်ကြက်မြူတွေမှာမိုင်းထောင်တာတွေလှုပ်ဆောင်နေတဲ့အတွက်ဒေသခံတွေရဲ့အိမ်မွေးတရစ်ဆန်တွေမိုင်းနေမိပြီးတေဆုံးမှုတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ကင်းနီဘီနယ်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အယက်တာပီတူ40ဝန်းကျင်သေဆုံးပြီး150ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကင်းနီဘီမှာအာနာတိန်ကာလာကစပြီးအခုချိန်ထိစစ်ကောင်စီရဲ့လက်နက်ကြီးကြောင့်အယက်တာပီတူ40ဝန်းကျင်သေဆုံးပြီး150ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကင်းနီလူခွင့်ရေးအဖွဲ့ကပြောပါတယ်။ကင်းနီဘီအတွင်းမှာစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးတွေဟာဒေသခံတွေနေထိုင်တဲ့ကျေးရွာအတွင်းကိုနေတိုင်းကြောက်ရောက်ပောက်ကွဲနေတာပါဒီမိုးဆုံမြို့အတွင်းမှာဆိုရင်စစ်ကောင်စီတပ်ရဲ့လက်နက်ကြီးတံတွေကိုနေတိုင်းနီးပါးကြားနေရပြီးပီတူတွေအိမ်မောကြချိန်မှာလဲကြောက်ရောက်ပောက်ကွဲတယ်လို့ပြောပါတယ်တဲ့ကြောက်ကြက်လက်နေရဆိုရှေ့တိုင်ရဆွေးတဲ့ပုံစံမျိုးပဲပေါ့ခါလီကျတော့မဆွေးဘူးဒီမောင်နေအိမ်အဲ့ဒီပုံကြည့်ပဲအာကုန်းတဲ့ပုံစံမျိုးပေါ့စစ်ကောင်စီတပ်တွေကအကြောက်တရားပြူဟာနဲ့လက်နက်ကြီးတွေပစ်ခတ်တာလို့ကီနီလူခွင့်ရဲ့အဖွဲ့မှဒရိုက်တာဥပညာကပြောပါတယ်ကျွန်တော်တို့တပ်စခန်းကိုလာမပစ်နဲ့ကျွန်တော်တို့လာမပစ်နဲ့ကျွန်တော်တို့တွားမယ်လာမပစ်နဲ့ပြင်းရင်မင်းတို့ယူအောင်ငါတို့ပြင်မယ်ပြင်းရင်မင်းတို့ယူအောင်ငါတို့မိရှို့မယ်ဆိုတဲ့အကြောက်တရားကိုလူထုတွေကြားမှာထက်လိုက်တာပဲဒီအကြောက်တရားကလူထုတကယ်ပဲခံစားနေအခုမင်းတို့နီးလို့မီးတို့တောင်းလာဖွင့်လို့မီးတို့ဆေးခံလာဖွင့်လို့ငါတို့ဘုံကျဲခံနေဆိုတာလူထုတော့တဲ့ဝင်သွားတာဒါကတူတူရဲ့စစ်ပြူဟာတစ်ခုဖြစ်တယ်အကြောက်တရားနဲ့လူထုအောက်ချတဲ့ပြူဟာဖြစ်တယ်အဲ့ဒီလက်နက်ကြီးပစ်ခတ်မှုရန်ကနေပီတူတွေအနေနဲ့ထိခိုက်မှုနေပါအောင်လုံခြုံတဲ့အဆောက်အဦတွေဘုံခုချင်းတွေကိုအကာအကွယ်ယူနိုင်တယ်လို့လက်နက်ကြီးမကြောက်နိုင်တဲ့ဒေသတွေကိုပြောင်းရွှေ့နေထိုင်ကြဖို့တော်လှန်ရေးအဖွဲ့အစည်းတွေကအတိပေးထုတ်ပြန်ထားပါတယ်ဒီတဲ့င်းကိုကနယဝတီတိုင်းတည်င်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ဒိုးပင်ကျွရအုပ်စုရှိစစ်ပေးဆောင်6ဟာကျော်အတွက်စားနပ်ရိက္ခာအကူအညီတွေလိုအပ်နေတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့အတူတွေကပြောပါတယ်။နူနူကတည်င်းပေးပို့ထားပါတယ်။
ไอริสเปชชองริฮะมันเดลีนั่งชูอัศมาชีเรกลากวยเจียวมาปีจูกากวยเอตับเพ็มันเดลีปีจีเอฟมันเลนเนสิ่งสิ่งตัดจุดได้เป็นพิพามูจาวปีเคเรอโกลันเนสเลียนเนียนในปังกเดียสิ่งลาจารุริพิบีกลากวยลงคันเนจังคีวากาลุริพิเจลุติยาบาร์เรอคุลิชิมาไอริสเปชชองริโอตัวเป็นฟงจีจังกันเนสาวุนีเอจวยกุนีเปย์ทายาเรลุสเปชชองริโอกุนีเปย์เนเรตุริกาพิบาร์เร คุณลุงเมื่อรู้ว่าเจอเราพี่เมื่อสนอาสาดาวน์เนาะสามสี่สามปัญญาลูอาดาวะพี่เมื่อสนเอาวัวเทมิงเล็กกูต้องสั่งซาดีลูอาดาวะแต่ช่วงแรกทั้งวันเลยเราลาเราลาไปได้ไหมลูยังอันนี้สุดมันมีเอาเลยมันมีเราจำเป็นต้องสั่งซื้อลูอาดาวะสั่งมาเยอะค่ะ น้องชมยูเนี่ยตัวเป็นพงศ์จีจาวมาเยาว์ชินีจาร์สิบเอ็ดสองลูสิบเอ็ดทำมาขยายเรนนิสัยยาจีวารุยาเลยอาจิกากุญญีจาร์เลยลูกที่ยาบาร์เรจ้าเป็นกุญญีเป็นเนเรอยาเป็อพเอสีอพเอตงพเอชีบีเดี๋ยวถ้าตัวมาชีเรพงศ์จีจาวสังอาจาวงาเลยสูบเอาเป็นกุญญีเป็นเนเรลูสูบาร์เรแต่เมื่อเลสิบเอ็ดสองอุยเอกามยานเนอตัวเจ้าแต่ถ้าเป็นปากากุญญีรุยูบาต้องขันเนียร์พิเดลูสิบเอ็ดสองลูกุญญีเป็นเนเรอพเอกาตาวันชีดูตียาวกับยาบา
ဒီနေ့ကျွန်တော်တို့လာမပြစ်နဲ့ကျွန်တော်တို့လာမပြစ်နဲ့ပြင်မင်းတို့ရွာစစ်ပေးဆောင်တွေကိုကိုကြီးတဲ့အဖွဲ့အစည်းအနေနဲ့ညစင်ညတိုင်းမစ်ဆက်ပါမောင်းနေပေးနေရပြီးတခြားအလူရှင်တွေမရှိရင်တော့ရေရှင်မှာဒီစစ်စီအကျွတ်ပါအခက်အခဲဖြစ်နိုင်တယ်လို့စစ်ပေးဆောင်တွေကိုကိုကြီးနေတဲ့ရွာခံတွေကပြောပါတယ် ဒုဗင်ဖုန်ကြီးသားမှာစစ်ပေးဆောင်ဦးရဲ့6ရာ9ရာခုလုံးနေပြီးအများစုကတော့ရှမ်းတိုင်းရင်းသားတွေဖြစ်ကြပါတယ်တခြားတိုင်းရင်းသားတွေဖြစ်တဲ့လီဆူနဲ့ပမာတိုင်းရင်းသားတွေလည်းပါဝင်နေလို့သိရပါတယ်အဲ့ဒီစစ်ပေးဆောင်တွေထဲမှာအများစုကကလေးငယ်တွေကိုဝန်ဆောင်တဲ့နုတိုင်မိခင်တွေပတန်စွမ်းသူတွေဖြစ်ကြတယ်လို့လည်းသိရပါတယ်ဒါအပြင်ဒုဗင်ကျေးရွာနဲ့ခွန်နမိုင်လောက်သာဝေးပြီးကားဆိုင်က
အကူအညီတွေများစွာလိုအပ်နေတဲ့အတွက်ကြောင့်ဝိုင်းဝန်းကူညီပေးချဖို့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတွေနဲ့နောင်ကျွမြို့နယ်အတွင်းကရွာခန့်တွေကတောင်းဆိုနေကြတာဖြစ်ပါတယ်စစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်